မလေးရေးချဲ့သားတာကတော့ကျွန်တော်ကတော့ဝမ်းလည်းဝမ်းသာတယ် congratulation ပါအဲဒီလင်းလီမယားဝါတရှောင်းလုံးပျော်ပျော်ရွှင်ရွှင်နဲ့ပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးပါတယ်လိုက်တယ်လေတို့တို့ညောက်တာအမျက်လုံးမျက်ခံလေးတွေအစားဆင်းတယ်လေနော်အရန်ဆင်းတယ်အဲ့တော့မွေးလာတာတာမိမိဆိုရင်ဆင်းဆင်းလေးမွေးလာမှာပါတို့တို့အရင်တည်းကနေရာ relation အနေနဲ့သိနေပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကဒါ privacy အနေနဲ့ဆိုတော့ဘယ်သူမှလည်းချပြစရာလည်းမလိုလေနော်စိတ်ဆိုးရင်ပါလို့လေပါလို့ပဲမိုးလေရက်တော့ပြီနောက်တစ်ယောက်မှားလေမိုးလည်းမဟုတ်ဘူးနောက်တစ်ယောက်စကားမပြောတော့တီးကျင်တန်လို့တီးသွားတာပွင့်ကျင်တန်လို့ပွင့်သွားတာဆိုတော့လုံးတင်ပါတယ်အားကြတဲ့အချက်တွေဆိုလို့ရှိရင်တို့နှစ်ယောက်ကအရန်ချစ်ကြတယ်ရိုကြတယ်အဲ့ဒါလေးကတော့အခါကျဘေးနားကြီးပြီးတော့အားကြတာပေါ့နော်ဆွေမလောက်တဲ့ဇိုင်းဆမ်းများမြင်သူငေးမောသွားစေမှာကမရာယမဆန်တော့လာပါနဲ့ပြုံမိတိုင်းထွက်ထောင်ရာမျက်ရှိနေမှာပြုံမိတိုင်းထွက်ခေါင်းဆောင်အမရာso ye amara okay ba professional fashion a door bon myo ne ma phwin le lite de designer mat mimi so de mya so ko yu bi ba de di pwae le de ma chano bo no presenter tiao phit ko bi lo pwae de phe so phyet phun ne ta chin ti so bo de phai cha bi de mat mimi so wo designer nyi le yadu wo jesus mya yi de ma de thoe ye phai cha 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 di ne pwae le ma chano pa win kwe ya da bo no la de lo ga chano si bwa yi le lou ni ba de a de ga ro today si cha coffee bo no di coffee le yo chano ko dai tin twin da so ro aku အဲ့ဒီဘက်ကိုအချိန်နဲ့နဲ့ပေးပြနေတယ်။ကော်ဖီနဲ့ပတ်သက်တဲ့ကြော်ညာလေးရိုက်လိုက်ကော်ဖီနဲ့ပတ်သက်တဲ့တချင်းလေးတွေဖန်တီးလိုက်ပေါ့နော်။အဲ့လိုလေးလုပ်နေပါတယ်ဟုတ်။အဲ့လိုပဲလူတွေကအထင်ကြီးနေကြဟိုတော်တော်များများပေါ့နော်။ဒီပဲရောက်နေပြီအမီပေါက်ပြီပေါ့နော်။ဆိုပြီးတော့ဘယ်သူမှလည်းကိုယ်လာကြိုက်မယ်လို့မရှိဘူး။အဲ့တော့သူ့ကိုကြည့်ပြီးတော့လူတွေကဟာ तू ကတော့အကြီးစားရှိရယ်ပဲပေါ့နော်။မရှိပါဘူး။အဲ့ဒါကြောင့်မို့လဲကြိုက်မယ်လို့လည်းမရှိဘူးဆိုပြီးတော့တင်ထားတာပါ။အထီးကျန်နေဆိုတာလေတစ်ခါကြောက်လေနေသားကြနေပါပြီတယောက်တည်းနေရတာဆိုကျွန်တော်တို့ကမထူးဆန်းတော့ပေါ့เนาะအဲ့တော့အလုပ်တွေပိုလုပ်ဖြစ်ပါတယ်ဟုတ်အမန္တန်မျိုးလာဆိုတော့ကံပါတလောက်ပေါ့ကံရှိနေသူရေပေါ့ကို့မှာတစုံတယောက်နဲ့ကံပါလာမယ်ဆိုရင်လည်းရေဆက်စုံရမှာပေါ့အဲ့တော့ကံကန်းကြီးကျိုးလို့ပဲယုံကြည်ပါတယ်ဟုတ်အချစ်ကိုကြောက်လာဆိုတော့အချစ်ကိုကြောက်တယ်ကြောက်တယ်ချစ်လဲချစ်တယ်ခါကြတဲ့အချစ်ဆိုတာပူလောင်တယ်လေပူလောင်တဲ့ခါကျတော့ကျွန်တော်တို့ကပြောခြင်းလို့အချင်းနောက်ကိုလိုက်တယ်ဒါပေမဲ့အဲပြောတဲ့နောက်ကိုလိုက်ရင်လည်းပူလောင်တဲ့ခါကျတော့အဲအပူကိုလူတွေကအာမြင်အောင်ကြည့်တဲ့တော့ကြောက်တက်သွားမှာပေါ့နော်ဝမ်းသာတယ်ဘာဖြစ်လို့ဆိုတော့ညီမလေး Irene ကအရင်တော့ဆိုရင် Andy နဲ့အမြဲတမ်းပွဲသွားပွဲလာပေါ့နော်နေတွေသွားလဲကျွန်တော်တို့နဲ့ဖြုတ်ပွဲဖြုတ်ပြေးပွဲတွေတော်တော်များများမှာအာညီမလေးတို့နဲ့အတူတူသွားခဲ့တဲ့ချိန်တွေမှာဆို Andy ကတကောက်ကောက်လိုက်ခဲ့တာလေအဲ့ခါကျတော့အခုချိန်မှာသူ့မိမိဆုံးပါသွားတဲ့ခါကျတော့သူ့မှာတယောက်တည်းအထီးကျန်နေမှာလေအဲ့တော့ဒီလိုအချိန်မှာမိမသားတယောက်နေနဲ့သူ့ဘီနာမှာပံ့ပိုးပေးနိုင်တဲ့ဘဝလက်တွဲပေါ်တယောက်လိုကိုလိုအပ်ပါတယ်အဲ့ဒါကြောင့်မို့လို့ညီမလေးရေးချဲ့သားတာကတော့ကျွန်တော်ကတော့ဝမ်းလည်းဝမ်းသာတယ် congratulation ပါအဒီလင်းဒီမယားဘဝတရှောင်းလုံးပျော်ပျော်ရွှင်ရွှင်နဲ့ပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးပါတယ်အားရစိတ်ဆိုးစိတ်ကောက်ရင်ဆက်ပြတ်ဖို့မလိုလဲမလိုလဲမလိုလဲသိပါတယ်အနုပညာသမားအချင်းချင်းဆိုတော့ဒီလောကတွေအချင်းချင်းလေးပဲเนาะသူတို့အရင်တည်းကအဲ relation အနေနဲ့သိနေပါတယ်ဒါပေမဲ့လည်းကျွန်တော်တို့က privacy အနေနဲ့ဆိုတော့ဘယ်သူမှလည်းချပြစရာလည်းမလိုလေเนาะဒီချိန်မှာတော့ဒါသူလည်းအားလုံးပြင်ဆင်ပြီးသားဖြစ်နေပြီသူတို့အတွက်ပြောပြဖို့အတွက်အချိန်တန်ပြီဆိုတဲ့အချိန်မှာဒါသူအနေနဲ့တီးချိန်တန်လို့တီးသွားတာပွင့်ချိန်တန်လို့ပွင့်သွားတာဆိုတော့လုံးတင်ပါတယ်အားကြတဲ့အချက်တွေဆိုလို့ရှိရင်တို့နှစ်ယောက်ကအရန်ချစ်ကြတယ် bro ကြတယ်အဲ့ဒါလေးကတော့အခါကျဘေးနားကြီးပြီးတော့အားကြတာပေါ့เนาะလိုက်တယ်လေတို့တို့ညောက်တာမျက်လုံးမျက်ခံလေးတွေအစားဆင်းတယ်လေနော်အရန်ဆင်းတယ်အဲ့တော့မွေးလာတာတာမိမိဆိုရင်ဆင်းဆင်းလေးမွေးလာမှာပါဟုတ်ပါဟုတ်ပါဟုတ်ပါ3 I need to အရန်စိတ်ချတာပေါ့ဘာပဲဖြစ်
บอกว่ามาตะหยอกเดชอกเดซา2หยอกสรแล้วตะคู่ๆสรแล้วရှင်พี่ๆมัมๆเนี่ยบ่เนาะโหซีบีมีอยู่แล้วဖြစ်တယ်พี่ๆมัมๆแล้วဖြစ်มั้ยบาเป็ดพี่นุปัญญาตมาตะหยอกสรก็ตูอ่ะด่าตะชิ้นสรสรสรစင်မော်တက်မယ်ဆိုရင်တော့မှစင်နောက်မှလောက်ပေးရမယ်ကိစ္စဝါဝတွေကတယောက်ပါမှလို့အဲ့တယောက်ဆိုတာကဟိုကိုယ့်ရဲ့အိမ်သားဆိုတာထက်တောင်မှကိုယ့်ရဲ့ဒါခင်မွန်းဆိုရင်ပို့ပြီးတော့သူ့ကိုဂယုစိုက်ပေးနိုင်တယ်နှွေးထွေးပေးနိုင်တယ်လေနော်အဲ့တကြောင့်မို့လို့အရင်တည်းကလည်းတွေ့နေပါတယ်ပွဲတွေပါတယ်သူတို့နည်းအောင်အမြဲတမ်းသွားလို့ရှိရင်အာညီမလေးရဲ့ဒါခင်မွန်းလောင်းကအမြဲတမ်းသူ့ကိုအားကြီးပံ့ပိုးပေးနေတာပေါ့နော်အဲ့တည်းကအဲလူရင်းမှန်တယ်လို့တော့ကိုကတော့အသုံးသတ်မိတာပေါ့နော်အာကျွန်တော်ကလာမပြောတတ်သေးပါဘူးဒါကတော့ဖူးစာရေးနာမည်ပေါ်မှာမတည်ပါနဲ့